Ngrok ကိုကျွန်တော်တို့အသုံးပြုဖို့အတွက်သူ့ website ကိုကျွန်တော်တို့သွားမယ်ပေါ့နော်သူ့ website ကိုသွားပြီးတော့ဒီ Ngrok နဲ့ပတ်သက်တဲ့ file လေးကိုကျွန်တော် download လုပ်မယ်ပေါ့ ngrok.com.io Ngrok ကိုအသုံးပြုဖို့အတွက်ကျွန်တော်တို့ဒီ Ngrok website ကိုသွားမယ်ပြီးသူ့ရဲ့ဒီ application file လေးကိုကျွန်တော် download လုပ်မယ်ပေါ့နော်website လေးစာမသိရင်လည်းကျွန်တော်တို့ဒီ Google မှာပဲ Ngrok လို့ကြားလိုက်လည်းရပါတယ်ဒီ website ပေါ့နော် ngrok ပေါ့တချို့ကတော့ ngrok လို့အသံထွက်တယ်ကျွန်တော်တို့ကတော့ Ngrok လို့ပဲအသံထွက်တယ်ပေါ့နော်ကြိုက်သလိုထွက်လို့ရပါတယ်ဒီ website ကိုသွားလို့ရှိရင်ကျွန်တော်တို့ဒီမှာ download ရှိရပါတော့ download ကိုသွားဒီမှာကိုကြိုက်တဲ့ download option ကိုရွေးလို့ရပါတယ်ကျွန်တော်တို့လောလောဆယ် back version ကို download လုပ်လိုက်မယ်download လုပ်ပြီးလို့ရှိရင်ကျွန်တော်တို့သူကတော့ zip format နဲ့လာတယ်ပေါ့နော်အဲ download လုပ်ထားတဲ့ zip format လေးကိုကျွန်တော်တို့ copy လုပ်လိုက်မယ်နော်ကျွန်တော်တို့ကြိုက်တဲ့နေရာမှာထားလို့ရတယ်ကျွန်တော်လောလောဆယ် desktop မှာခဏထားလိုက်မယ်ကျွန်တော် desktop မှာခဏထားလိုက်မယ်ဒီ desktop ပေါ်မှာပဲကျွန်တော် extract လုပ်လိုက်မယ်နော်ဒီ zip file ထဲမှာသူဒီ ngrok ဆိုပြီးတော့ဒီပေါ့နော်ဒီ application file လေးရှိတယ်ပေါ့နော် okay အဲ့ဒါလေးကိုကျွန်တော်တို့ကသုံးပြီးတော့ကျွန်တော်တို့ဒီကုတ်ရမယ်ပေါ့နော်အဲ့လိုကျွန်တော်သုံးရမယ်အဲ့တော့ကျွန်တော်တို့အဲ့ application file လေးရှိတဲ့လမ်းကြောင်းကိုသွားမယ်ပေါ့နော် terminal ကိုဖွင့်လိုက် Windows မှာဆိုရင်တော့ command prompt ပေါ့နော် okay ကျွန်တော်က desktop ထဲမှာ desktop ပေါ်မှာဆို desktop ထဲကိုသွားလိုက်မယ် okay ဒီမှာပြဒီမှာ ngrok ဆိုပြီးတော့နော်ကျွန်တော်ရဲ့ file လေးရှိတယ်သူ့ကိုသုံးမယ်ဆိုလို့ရှိရင်တော့ command simple ဖြစ်ပါတယ်ကျွန်တော် ./ngrok ပြီးလို့ရှိရင်အနောက်မှာ http ပြီးလို့ရှိရင်အနောက်မှာကျွန်တော်တို့ port address တခုရရမှာနော်ဒါပေမဲ့အဲ့ port address ကဘယ်ပေါ်မှာမူတည်လဲဆိုရင်ကိုဆက်မှာrun လိုက်တဲ့ဒီ web development server ရဲ့ဒီ web project ရဲ့ port address ပေါ့နော်လောလောဆယ်ကျွန်တော်ဘာမှမ run ရသေးဘူးကျွန်တော်ဘာရရမှမသိဘူးအဲ့တော့ကျွန်တော်အရင်ဆုံး web project တွေတခုကျွန်တော်အရင်သွားပြီးတော့ run လိုက်မယ်ပေါ့နော်ဒါကတော့ရှိပြီးသား web project တခုကျွန်တော် run ပြတာပေါ့နော်ဒါကတော့ကျွန်တော်ဒီ web development tutorial မဟုတ်တော့တရားကိုကျွန်တော်မရှင်းပြတော့ကျွန်တော်ဒီ project ကို run လိုက်မယ်ဒါကတော့ကျွန်တော် Python teacher ကိုနဲ့ရေးထားတဲ့ project တွေပေါ့နော်ဒီကောင်ကျွန်တော် run လိုက်မယ် okay ကျွန်တော်ရဲ့ဒီ web project လေးကကျွန်တော်ဒီ local development server ရဲ့ local host ရဲ့ port number 8000မှာ run သွားတယ်ပေါ့နော်ဒီကောင်လေးကိုကျွန်တော် check ခေါ်ကြည့်မယ်ပေါ့နော်ဒီမှာတော့ကျွန်တော်ခုနပြောသလိုပဲဒါကတော့ကျွန်တော်ရဲ့ဒီရှိပြီးသား project ဆိုတော့ကျွန်တော်ဒီတိုင်းပဲခေါ်ကြည့်တယ်ဒီအကြောင်းတော့ကျွန်တော်မရှင်းပြတော့ဒီ API အလုပ်မလို့ကျွန်တော်စမ်းတာပေါ့နော်ကျွန်တော် postman မှာပဲစမ်းလိုက်မယ်ဒီ local host ထဲမှာ run ထားဆိုတော့ကျွန်တော်တို့သူရဲ့ဒီ local host address ပေါ့နော် 127.0.0.1 နဲ့ပဲသွားတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီ endpoint ပေါ့နော် pi/center/ ပြီးတော့ get or center ပေါ့နော်okay
okay okay ကျွန်တော်ရဲ့ဒီရှိပြီးသားဒီ web project လေးကျွန်တော် run လိုက်မယ် run ပြီးတော့ကျွန်တော်ဒီ project ကို run လိုက်မယ်ဒီ project ကကျွန်တော် run လိုက်တဲ့အချိန်မှာဒီသူက port number ဒီ8000မှာ run နေပေါ့နော်ဒီဒါတော့သူ့ရဲ့လိပ်စာပေါ့ဒါပေမဲ့ဒီဥစ္စာကြည့်လိုက်ရင်သိတာပါတယ်ဒါကဒီလေအဲကျွန်တော်ဒီ local host လိပ်စာပဲ local host ရဲ့ loop address ပေါ့နော် okay အဲ loop address ကိုကျွန်တော် login မှာကျွန်တော်ခေါ်လို့ရတယ်ပေါ့နော် okay ကျွန်တော်ခေါ်ကြည့်လိုက်မယ်ကျွန်တော် endpoint ကျွန်တော်ခေါ်ကြည့်လိုက်ပါတော့ဒါကတော့ဒီကတော့ကျွန်တော်ဟိုDjango project မဟုတ်တော့ Django အကြောင်းမပြောပြတော့ဒါကတော့ကျွန်တော် Python Django နဲ့ရေးထားတာပဲဒီက run လိုက်တော့မယ်ပြီးတော့ကျွန်တော် endpoint လေးကျွန်တော်ခေါ်လိုက်ပါတော့ဒါကျွန်တော်ရဲ့ endpoint ရဲ့ URL တွေပေါ့နော် okay ဒီမှာကျွန်တော်ရေးထားပြီးသားရှိတယ်ကျွန်တော်ခေါ်လိုက်မယ်နော်ဒါတော့ကျွန်တော်ဒီ project ထဲမှာရှိရဲ့ဒီ URL နဲ့ကျွန်တော် database ကနေရှိရဲ့ data ထွက်လာတာပေါ့ဒါခေါ်လို့ရတယ်ပေါ့နော်တဲ့ port number 8000မှာဒီ local host ရဲ့ loop address နဲ့တော့သူအဆင်ပြေတော့တေချာတစ်ခုကဒီကောင်ကကျွန်တော်တို့လုံးဝဒီ internet ကနေဖြတ်ပြီးခေါ်လို့ရမှာမဟုတ်ဘူး okay okay ကျွန်တော် project ကိုကျွန်တော် run လိုက်မယ်ပေါ့နော်ဒါတော့ကျွန်တော် Python Django နဲ့ရေးထားတာဒါပေမဲ့ဒီမှာတော့ Python Django tutorial မဟုတ်တော့ဒီအကြောင်းမပြောတော့ကျွန်တော် 10 run လိုက်မယ်10 run ပြီးကျွန်တော်ရဲ့ API endpoint လေးကျွန်တော်ခေါ်ကြည့်လိုက်မယ်ပေါ့နော်ကျွန်တော်ရဲ့ project က port number 8000မှာ run နေပါတော့ okay အဲ့ကိုကျွန်တော်ခေါ်ကြည့်လိုက်မယ်ကျွန်တော်လောလောဆယ် postman နဲ့ပဲခေါ်ကြည့်လိုက်မယ် okay data ကျရဲဆိုတော့ကျွန်တော်ဒီ project ကအလုပ်လုပ်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီ port number 8000ဖြစ်တဲ့အတွက်ဒီ Ngrok မှာခုနကကျွန်တော် HTTP ရဲ့နောက်မှာ8000လို့ရတယ်ပေါ့နော် enter လုပ်လိုက်လို့ရှိရင်တော့ဘာပြောလဲဆိုတော့ဒါကကျွန်တော်ရဲ့ဒီ local ဒီပေါ့နော်ကျွန်တော်ရဲ့ခေတ္တဘာပြောလဲဆိုတော့ဒီမှာသူ forward လုပ်မဲ့ဒီendpoint ထုတ်ပေးရပေါ့နော်ဒီ endpoint ပေါ့နော်ဒီ ngrok. sorry ဒါသူ forward လုပ်မဲ့ဒီ root address ထုတ်ပေးရပေါ့နော် ngrok.io ရဲ့အရှိမဒီလိုမျိုးဒီ unique ဖြစ်တဲ့ key တစ်ခုနဲ့သူ URL တစ်ခုထုတ်ပေးရပါတော့အဲ့ကောင်ခေါ်လိုက်လို့ရှိရင်အဲ့ကောင်ကဒီကျွန်တော်ရဲ့ဒီ local host ကိုသူက redirect လုပ်မယ် forward လုပ်မယ်ပေါ့နော်အဲ့ကျွန်တော်ခုနကခေါ်ထားတာက postman မှာကျွန်တော် local host local host ဆိုတာ local host ကဒီ127.0.0.1 နဲ့တူတူပဲဗျဒါ loop address ပေါ့နော်အဲ့တော့အဲ့ကောင်အစားမှာကျွန်တော်ဒီကောင်ထည့်လို့ရတယ်ဗျဒီ ngrok.io ပေါ့နော်ဒီအရှိကကျွန်တော်တို့သူတို့ပေးထားတဲ့ unique subdomain တွေကိုကျွန်တော်ဒီမှာထည့်လိုက်ပါနော်အဲ့ဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့ဒီ data ကြရတယ်ပေါ့နော်အဲ့တော့ဘာထူးခြားသွားလဲဆိုတော့ခုနကကျွန်တော်127.0.0.1 port number 8000နဲ့ကျွန်တော် run နေတဲ့ဟာကျွန်တော် local host မှာပဲကျွန်တော် run လို့ရတယ်အဲ့ဟာကိုကျွန်တော်ကသူများnetwork တခုဒါမှမဟုတ်လို့ရှိရင်တခြားလူတယောက်တခြား developer တယောက်က internet ကနေကျွန်တော်တို့ API ကိုသူပေးသုံးပြီးတော့ကျွန်တော်တို့ send ချင်တာရှိရဆိုလို့ရှိရင်ကျွန်တော်တို့ဒီ Ngrok နဲ့forward လုပ်ပြီးတော့သူ့ကိုကျွန်တော် space send လို့ရတယ်ပေါ့နော်ဒီ endpoint ကိုကျွန်တော်တို့ကသူများကိုပေးလိုက်လို့ရှိရင်သူတို့က send လို့ရတယ်သူတို့ internet ပေါ်နေဖြတ်ပြီး send တဲ့ traffic ကကျွန်တော်တို့ရဲ့ဒီ local development server တွေကိုတည့်ဝင်တယ်ပေါ့နော်တည့်ဝင်တဲ့အတွက်ကျွန်တော်တို့တခြားသူခေါ်တဲ့အချိန်မှာသူ error တက်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ error ကိုကျွန်တော် debug လုပ်လို့ရတယ်ပေါ့နော်အဲ့တော့သူခေါ်လိုက်လို့အဆင်ပြေသွားတယ်ပေါ့နော်သူခေါ်လိုက်လို့မှန်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီမှာကျွန်တော်200ပေါ့နော်200တက်တယ် okay ကျွန်တော်ကသူ့ error တက်အောင်လို့ကျွန်တော်ခေါ်ကြည့်လိုက်မယ်ပေါ့နော်ကျွန်တော်ဒီမှာရှိတဲ့ parameter တစ်ခုကျွန်တော်ဖြုတ်ပြီးခေါ်လိုက်တယ်ပေါ့အဲ့ဆိုရင်500 internet server ဆိုတက်သွားတယ်ပေါ့နော်အဲ့တော့အဲ့မှာတက်သွားတဲ့ဟာက
ဒီမှာလည်းလာတက်တယ်ပေါ့နော် 500 internet server ဆိုပြီးဒီ Ngrok monitoring command လည်းမှာလာတက်တယ်နောက်တစ်ခုကျွန်တော်ရဲ့ဒီ web project မှာလည်းတက်သွားပြီတက်လာ internet server အဲ့တော့ကျွန်တော်တို့ကဘယ်လိုပြောမလဲဟိုအလွယ်တကူ debug လုပ်လို့ရတာပေါ့နော်ဒီမှာဆိုလို့ရှိရင်200ဒီမှာဆိုလို့ရှိရင်သူ quality 200ဒီမှာဆိုလို့ရှိရင်200ပေါ့နော်အဲ့တော့ကျွန်တော်ဘာအတွက်ကောင်းရလဲဆိုတော့ကျွန်တော်တို့ဟို debugging အတွက်ကောင်းရတယ်ပေါ့နော်ဆိုတဲ့သဘောကကျွန်တော်တို့ရဲ့ API ကဘယ်နေရာမှာ error တက်နေရသူဘယ်လိုခေါ်လိုက် error တက်တယ်ဆိုတဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ကဒီ mobile developer သို့မဟုတ်ဒီ Frontend developer ဒါမှမဟုတ်ကိုယ့် API သုံးမဲ့လူတယောက်ကသူ error တက်တယ်ပြောလို့ရှိရင်ကျွန်တော်တို့အလွယ်တကူသိနိုင်တယ်ပေါ့နော်အလွယ်တကူ debug လုပ်လို့ရတယ်အသိအငြင်းပွားစရာမလိုတော့ဘူးပေါ့နော်ကျေးဇူးတင်ပါတယ်